အားလုံးပဲမင်္ဂလာပါ Natural Handmade Soap မြန်မာ page ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အခုဗီဒီယိုမှာတော့ကျွန်မကနနွင်းနဲ့မကြီးဆက်ပြကိုပြီးတော့ပြသပေးသွားမှာဖြစ်ပါတယ်ဒီနေ့ဗီဒီယိုမှာတော့ Base Soap ကိုအသုံးပြုတဲ့ MOP နည်းဖြစ်ပါတယ်ကျမတို့ Base Soap ကိုအဓိကအသုံးပြုမှာဖြစ်ပါတယ်အရင်ဦးဆုံးအနေနဲ့ကျမတို့မကြီးအမုတ်ကိုဖြော်ဖို့အတွက်အသားလားစီလို့ခေါ်တဲ့ glycerin ကိုကျမတို့အဲ့ဟာနဲ့ရောလိုက်ပါမယ် glycerin နဲ့မကြီးအမုတ်ကိုကျမတို့ရောလိုက်ပါမယ်ကျမစီကမကြီးအမုတ်ကနည်းနည်းခဲနေတယ်ကျမမကြီးအမုတ်တွေကိုရေခဲတက်တာထဲမှာတင်ထားတာပေါ့နော်ဒီအပြင်မှာတင်ထားလေးမရှိဘူးသူကတာရှည်ခံစည်းတွေတုံးထားတာမရှိတဲ့အတွက်ကြောင့်မလို့ကျမတို့ရေခဲတက်တာထဲမှာတင်ထားတာသူကနည်းနည်းခဲနေတယ်အဲ့ဟာကိုပြောဖို့အတွက်ကျမတို့ glycerin နဲ့ဖြော်လိုက်ပါတယ်ပြီးသွားရင်တော့ Base Soap အတုံးတိတိလေးတွေတုံးလိုက်တယ်ကျမတို့ Base Soap ကအတုံးနည်းနည်းကြီးတယ်ပေါ့နော်အဲ့ဟာကိုပျော်ရလွယ်ကူအောင်လို့အတုံးတိတိလေးတွေတုံးပြီးတော့မှကျမက microwave ထဲမှာသွားပြီးတော့ပျော်သွားအောင်အပူသွားပေးလိုက်ပါတယ်အကယ်၍မိမိမှာ microwave မရှိဘူးဆိုလို့ရှိရင်ကျမတို့က double water လို့ခေါ်တဲ့အောက်ကရေနွေးတည်ပြီးတော့မှနှစ်ဆင့်ခံပုံစံမျိုးနဲ့သွားပြီးတော့မှ Base Soap တွေပျော်အောင်လုပ်နိုင်ပါတယ်ပြီးသွားရင် Base Soap တွေပျော်သွားပြီဆိုလို့ရှိရင်ကျမတို့ပါဝင်ပစ္စည်းတွေကိုထည့်ပါမယ်ပါဝင်ပစ္စည်းတွေကိုကျမတို့အရင်ဦးဆုံးအနေနဲ့နနွင်းမှုတ်လက်ဖက်စာစွန်းတစ်စွန်းထည့်ပါမယ်နနွင်းမှုတ်ကတော့ပိုးမွားတွေကိုတည်စီနိုင်ပြီးတော့မှအသားဖြူစေတဲ့အာနိသင်ရှိပါတယ်အဲ့ဟာကိုကျမတို့ထည့်မယ်သူကတအားများသွားရင်ကျမတို့နနင်းစစ်လို့ရှိရင်တုံးတဲ့အခါမှာအသားကိုဝါစီတဲ့ပိုင်းကိုတွားစီတာပေါ့နော်အဲ့အတွက်ကြောင့်မို့ကျမတို့နနင်းစစ်ရင်လက်ဖက်စာစွန်းတစ်စွန်းမဟုတ်ပဲနဲ့တဝက်လောက်ပဲထည့်ရင်လည်းရပါတယ်ပြီးသွားရင်ကျမတို့ဓာရီကိုဖြော်လိုက်ပါမယ်နနွင်းက Base Soap နဲ့ထိတဲ့အခါမှာသူကအဝါရောင်ဘက်ကိုအရန်တန်းတာမျိုးမဟုတ်ပဲနဲ့လိမ်မော်ရောင်နဲ့ထွက်တယ်ပေါ့နော်လိမ်မော်ရောင်လို့အနီဘက်ကိုသွားတယ်ပြီးသွားရင်ကျမတို့ဓာရီကိုမှွေပြီးသွားရင်နောက်တစ်ဆင့်အနေနဲ့မကြီးမဲထည့်ပါမယ်မကြီးမဲရဲ့အာနိသင်ကတော့သူကဝက်ချံတွေကိုပျောက်စေတယ်ပြီးတော့အညစ်အကြေးတွေကိုလည်းဖယ်ရှားပေးတယ်ပေါ့နော်သူမှအချင်တက်ပါတဲ့အတွက်ကြောင့်မလို့ပြီးတော့ vitamin C ကျွဲဝတဲ့အတွက်ကြောင့်မလို့ moisturizer အဆိုဓာတ်ကိုလည်းပေးပါတယ်အဲ့မှာကျမတို့နောက်ထပ်အဆိုဓာတ်ကောင်းမွန်စာရဖို့အတွက်မကြီးကိုကျမက glycerin အသားလားစီနဲ့ဖြော်လိုက်တယ်ပေါ့နော်အကယ်၍ကိုကနေပြီးတော့မှ glycerin အသားလားစီမရှိဘူးဆိုရင်ရိုးရိုးရေနဲ့လည်းဖြော်နိုင်ပါတယ်အဲ့ဟာတွေကိုကျမတို့အားလုံးတရားနဲ့ကြအောင်မွေပါမယ်မွေတဲ့အခါမှာကျမတို့ဖြည်းဖြည်းပဲမွေပါမယ် Base Soap နဲ့လောက်တာဖြစ်တဲ့အတွက်ကြောင့်မွေတာတအားကျန်းရင်အမြုပ်တွေအရန်ထွက်တတ်ပါတယ်အမြုပ်အရန်ထွက်ရင်ကျမတို့ဆက်ပြသားကမလာတော့ပါဘူးကဲပြီးသွားရင်တော့ကျမတို့နောက်တစ်ဆင့်အနေနဲ့အနံ့ထည့်ပါမယ်အနံ့ကတော့မိမိနှစ်သက်ရာအနံ့ကိုထည့်နိုင်ပါတယ်ကိုကနေပြီးတော့အနံ့ဖြော့လေးပဲကြိုက်တယ်ဆိုရင်နည်းနည်းလေးပဲထည့်ပါအနံ့လုံးဝမကြိုက်ဘူးဆိုရင်တော့ကိုယ်တိုင်သုံးဖို့အတွက်ပဲဆိုရင်မထည့်လည်းရပါတယ်ပြန်ရောင်းဖို့အတွက်ဆိုရင်တော့အနံ့လေးပါမှပဲကြိုက်ကြတယ်ဆိုတော့လေကျမတို့အနံ့ထည့်ဖို့တော့ပြန်ရောင်းဖို့အတွက်ဆိုရင်အနံ့ထည့်ဖို့အကြံပေးပါတယ်ဒီညမှာကျမက essential oil သုံးပါတယ် fragrant oil သုံးချင်လည်းရပါတယ်ကိုကနေပြီးတော့မှတဘာဝနီးတကယ်တဘာဝနီးကိုလူချင်တယ်ဆိုရင်အနံ့မထည့်တာနဲ့ပြီးတော့အနံ့ထည့်ချင်တယ်ဆိုရင်တော့ essential oil သုံးဖို့အကြံပေးပါတယ်ပြီးတော့ရင်တော့ကျမတို့ပုံစံခွက်တွေကိုလောင်းထည့်ပါမယ်မလောင်းထည့်ခင်မှာပုံစံခွက်ကိုကျမတို့ပိုးတက်တဲ့အနေနဲ့ပွားနေပြီးတော့မှအသားရည်အတွက်ပြန်သုံးပြုနိုင်တဲ့အရက်ပြန်ကိုဖြန့်လိုက်ပါမယ်ပြီးတော့မှကျမတို့ဆက်ပြတွေကိုလောင်းထည့်ပါမယ်ဖြည်းဖြည်းချင်းပဲလောင်းထည့်ပါမယ်အဲ့မှာဆက်ပြတွေလောင်းထည့်တဲ့အခါမှာအမြုပ်တွေအပေါ်မှာပေါ်နေတတ်တယ်ပေါ့နော်ကိစ္စမရှိဘူးအဲ့ဟာကိုကျမတို့နောက်ဆုံးအဆင့်မှပဲဗာလဲအပေါ်ကနေပြီးတော့ spray နဲ့ပြန်ဖြန့်လိုက်ပါမယ် alcohol spray နဲ့ပေါ့နော်ကျမတို့ဖြန့်လိုက်မှာဖြစ်ပါတယ်ဒါတွေအားလုံးကိုလောင်းထည့်ပြီးသွားတဲ့အခါကျရင်ကျမတို့ကသူ့ကို Base Soap နဲ့လောက်တာဖြစ်တဲ့အတွက်ကြောင့်မလို့အခဲခံတာကြာကြီးစောက်ကြမလို့ဘူးနိုင်ဝက်လောက်ပေါ့နော်ကိုနေတဲ့နေရာရဲ့အပူချိန်ပေါ်မှာမူတည်ပြီးတော့မှနိုင်ဝက်ကနေပြီးတော့တနာရီခန့်ထိခဲသွားတာကိုစောက်ပြီးဖို့လိုပါတယ်ပြီးသွားရင်တော့ကျမတို့
အငွေ့ပြန်တာတွေမဖြစ်ရအောင်သူ့ကိုကျမတို့ plastic နဲ့တေချာပတ်ပြီးတော့မှတင်ထားရပါမယ် base soap နဲ့လုပ်တဲ့နီးဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ပြုလုပ်ပြီးသွားနဲ့ခဲသွားတာနဲ့ကျမတို့အသုံးပြုနိုင်ပါပြီရှင်ဒါကတော့ကျမဒီ video ထဲမှာသုံးထားတဲ့ boundary base soap ပါ base soap နဲ့လုပ်တဲ့နီးကကျမတို့ကိုသုံးတဲ့ base soap တစ်စိပ်ပေါ်မှာမူတည်ပြီးတော့အာနိသင်ကကွာခြားသွားနိုင်ပါတယ်ရှင်ဒါဆိုရင်တော့ကျမခဲသွားတဲ့အခါမှာရလာတယ်ကျမရဲ့ဆက်ပြခဲလေးတွေပါအရင်ဟိုမှာကြီးလေးနဲ့အယောင်လေးကမကြီးနဲ့လိုက်ဖက်တဲ့သဘာဝအယောင်လေးကိုရရှိလာတာဖြစ်ပါတယ်ရှင်ကျမအယောင်လုံးဝထည့်မသုံးထားပါဘူးအားလုံးပဲအခုလိုဆက်ပြနဲ့ပတ်သက်တဲ့ဗီဒီယိုတွေ skin care နဲ့ပတ်သက်တဲ့ဗီဒီယိုတွေကိုကြည့်နေတက်ခဲ့ရဆိုရင်ကျမရဲ့ channel လေးကို like and share follow လုပ်ထားပြီးတော့ YouTube ထဲမှာဆိုရင်တော့ subscribe နဲ့ comment လေးကိုနှိပ်ထားပြီးတော့မမြင်တော့အဲ့လိုလေးလောက်ထားပေးချင်ပြီးကျွန်မဗီဒီယိုတစ်တင်တဲ့ခါတိုင်းမှာတကယ်ချင်းတို့ကရှာဖွေနေမှာဖြစ်ပါတယ်ရှင်။နေပြီးသွားပြီလား။နှိပ်လိုက်ပါအောင်ဒီနားလေးမှာ subscribe နဲ့ follow လေးလုပ်ထားပေးပါ please. Thank you. Bye bye.